တာသောက်ဒီနေရွက်ဘလုံးနေရွက်ရောလေတာသူဘာလို့တာဘာလို့ဟောနေရေခံစားချက်လေးရေကစားရောရေကိုရော်ရေဒီတဲ့ခါလေးတူပါတော့ဒီစင်းတော့ရပဲတီလာဘူးရကလေးဟဲ့ရဥပါလို့ရှူတော့တယ်ဘာလို့တောင်းရေစုပ်မှုတော်မြတနည်းနေပတောင်းမှုနေကလော့ကလည်းတီလာတီတဖောက်တီလာမိုးတီတဖောက်လောဆူးဘူးတာကပတောင်းမှုကဘာလို့ဆူးတယ်ဒီခံစားချက်ကိုရတယ်ရေတလည်းခေါ်ဖို့ဒီဥပါဘာခါလဲတပတ်တိုင်တော်ရနေရေတလည်းခေါ်ဖို့ဥဒီကိုခွေးရွက်ထူးTo him